တငယ်ချင်းများအားလုံးမင်္ဂလာပါ Food PKK Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီတစ်ခါတော့ကြက်သားနဲ့ပန်ငရုတ်ပွကြော်လေးကျွန်တော်တို့ကြော်စားမယ်နော်လိုက်ပြီးတော့ကြော်စားကြည့်ကြည့်နော်ကျွန်တော်ကဒီမှာကြက်သားကိုအတုံးကြီးကြီးပေါ့နော်ကျွန်တော်တုံးသုံးပါတယ်သူ့ကိုကျွန်တော်တို့ဒီလိုမျိုးအမြောင်းရှိရှိလေးတွေပေါ့နော်ကျွန်တော်တို့ပပပလေးလီတာပေးရမှာဖြစ်ပါတယ်နော်ဒီနေရာမှာကြက်သားလည်းတုံးလို့ရတယ်လို့ဝတ်သားလည်းတုံးလို့ရပါတယ်နော်အဲဒီလိုမျိုးအချောင်းရှိရှိလေးနဲ့ပါနော်ပြင်ရင်သူ့ထဲမှာကျွန်တော်တို့ကြက်သားမုတ်ကျွန်တော်တို့တစုံကြကြော်ပေါ့เนาะကျွန်တော်တို့ထည့်ပါမယ်เนาะကြက်သားမုတ်ထည့်ပြီးပြီဆိုရင်ဒါလေးကတော့အကြော်မုတ်ဖြစ်ပါတယ်เนาะအကြော်မုတ်ကကျွန်တော်ဒီနေရာမှာတစုံကြကြော်လောက်ပဲကျွန်တော်သုံးပါတယ်ထည့်ပြီးပြီဆိုရင်ကျွန်တော်တို့သူ့ကိုအားလုံးရောပြီးတော့နေပေးပါเนาะနေပြီးတော့ကျွန်တော်တို့ခဏနှက်တာပေါ့เนาะပြင်ကျွန်တော်တို့ဒီပန်ငရုတ်ပွားကိုကျွန်တော်တို့အချောင်းရှိရှိလေးတွေကျွန်တော်တို့လီးထားပါမယ်เนาะပန်ငရုတ်ပွားကကျွန်တော်ဒီမှာအနီရောင်နဲ့အဝါရောင်ကျွန်တော်သုံးပါတယ်เนาะဒီခလေကသူ့ရဲ့အစီဒီပေါ့เนาะကျွန်တော်တို့ထုတ်ပါမယ်เนาะထုတ်ပြီးဆိုရင်သူ့ကိုလည်းကျွန်တော်တို့ဒီအမြောင်ရှိရှိလေးတွေကျွန်တော်တို့လီးထားပေးရမှာဖြစ်ပါတယ်ပြင်အဝါရောင်ကိုလည်းကျွန်တော်တို့လီးပါမယ်เนาะအစိမ်းရောင်စီရင်လည်းအစိမ်းရောင်သုံးပါเนาะကျွန်တော်ဒီမှာအဝါနဲ့ကျွန်တော်အနီပဲအရောင်နှမျိုးပဲကျွန်တော်သုံးထားပါတယ ကျွန်တော်ဒီမှာကြက်သွန်ဥကြီးကျွန်တော်တလုံးသုံးပါမယ်เนาะသူ့ကိုလည်းကျွန်တော်တို့ဒီလိုမျိုးပပပပလေးလီးပြီးတော့ခြွေပေးပါเนาะအလုံးပြီးပြီဆိုရင်ကျွန်တော်တို့ကြက်သားကိုအရင်ကြော်ပါမယ်เนาะကြက်သားကြတော့မီးလေးရတော့ခက်အေးအေးလေးနဲ့ပဲကြော်ပါเนาะတစ်ဖက်ကြက်သွားပြီဆိုလို့ဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ဖက်ကိုလည်းကျွန်တော်တို့လှန်ပေးပါเนาะကျွန်တော်တို့နှစ်ဖက်လို့ခက်ကျွတ်လေးပဲเนาะကျွန်တော်ကြော်ပါမယ်เนาะဒီနေရာမှာဒီလိုမျိုးနီရဲလာတဲ့အထိကျွန်တော်တို့သူ့ကိုကြော်ပေးရမှာဖြစ်ပါတယ်နီရဲလာပြီဆိုလို့ရှိရင်ရပါပြီเนาะကျွန်တော်တို့အားလုံးကိုရောပြီးတော့ကြော်ဖို့အတွက်စီထည့်ပါမယ်စီရတော့ဒီနေရာမှာအနှင်းငယ်ပဲထည့်ပါเนาะစီလေးနည်းနည်းပူလာတာနဲ့အစောကကျွန်တော်တို့ပပပါလေးရတဲ့ဒီချက်တုံနီလေးတွေကိုထည့်ပါမယ်နော်ချက်တုံနီကျွန်တော်တို့နည်းနည်းလေးချက်လာတာနဲ့ဒီပန်ငရုတ်ပွားလေးတွေကိုကျွန်တော်တို့ထည့်ပါမယ်နော်ပန်ငရုတ်ပွားလေးတွေနည်းနည်းနူးလာတဲ့အချိန်ကြာမှကျွန်တော်တို့အစောကကြော်ထားတဲ့ဒီချက်သားလေးတွေကိုထည့်ပေးရမှာဖြစ်ပါတယ်ဒါတော့ဒီပန်ငရုတ်ပွားတွေနည်းနည်းလေးနူးတဲ့အထိပေါ့နော်ကျွန်တော်တို့အရင်ကြော်ပေးပါเนาะအရင်ကြော်ပြီးပြီးဆိုတော့မှကျွန်တော်တို့ကြက်သားထည့်ပေးရမှာဖြစ်ပါတယ်ထည့်ပြီးပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာကြက်ဖာဆော့ကျွန်တော်သုံးပါမယ်เนาะတူကြလဲကျွန်တော်ဒီမှာအနှင်းငယ်ကျွန်တော်ထည့်ပါတယ်ဒီနေရာမှာကြက်ဖာဆော့မရှိဘူးဆိုလို့ရှိရင်လည်းကိုဒီတခြားဆော့တွေလည်းသုံးလို့ရပါတယ်เนาะပြီးရင်စားလေးအနှင်းငယ်နဲ့ကျွန်တော်တို့အရသာမုတ်လေးအနှင်းငယ်ကျွန်တော်တို့ထည့်ပါမယ်เนาะတကယ်လို့ကိုမကစက်သားဆော့မရှိဘူးဆိုလို့ရှိရင်ဒီတခြားဆော့တွေလည်းကျွန်တော်တို့တုံးလို့ရပါတယ်เนาะဒီငရုတ်တီဆော့တွေလည်းကျွန်တော်တို့တုံးလို့ရပါတယ်ခရမ်းကြီးတီဆော့လည်းတုံးလို့ရပါတယ်เนาะအရသာကတော့မီကြီးကြီးပါเนาะရှယ်ပါပဲเนาะဒါလည်းအရင်အရသာရှိတဲ့စက်သားပန်ငရုတ်ပွားကြော်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့တကယ်ချင်းတယောက်ကြည့်တိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်တို့နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะ